ကုလသမဂ္ဂစီဝေးမှာတောင်တရုတ်ပင်လယ်အရှင်နှင့်ပတ်သက်ပြီးတော့ပြောဆိုဆွေးနွေးမှုတွေလည်းရှိနေတယ်လို့သိရပါတယ်။တောင်တရုတ်ပင်လယ်ရေးမှာကုလရဲ့ကွန်ဗင်းရှင်းရဲ့ညီကောက်ွယ်ဆောင်ရှောက်မယ်လို့ပြည်နယ်ကပြောပါတယ်။ပြည်နယ်ဝန်ကြီးချုပ်ဖာမရှင်ကတောင်တရုတ်ပင်လယ်တွင်ငြိမ်းချမ်းရေးတည်ငြိမ်ရေးလုံခြုံရေးဘေးကင်းလွတ်လပ်စွာရေကြောင်းကောလာခွင့်ရရေးတို့ကိုနိုင်ငံတကာ
ကာကွယ်ဆောင်ရှောက်ရေးကတိကိုကိုထပ်မံတည်ပြုလိုက်ပါတယ်စနေမှာ20နှစ်နေကအမေရိကန်နိုင်ငံနယူးယောက်မြို့မှာကျင်းပတဲ့ကုလသမဂ္ဂအထွေထွေညီလာခံမှာပြောတဲ့မိန့်ခွန်းမှာခုလိုတည်ပြုတာပါတဏ္ဍာရေးရောင်နဲ့တရားရေးဆိုင်ရာလုပ်ငန်းစဉ်တွေပါဝင်ငြိမ်းချမ်းတဲ့နီလန်နဲ့တဖက်သက်အေးအေးယူမှုဖန်ဆင်းမှုတွေအငြင်းပွားမှုတွေနဲ့ကွဲပြားမှုတွေရှောင်ဖို့လိုတယ်လို့ဗီယက်နမ်ဝန်ကြီးချုပ်ကပြောပါတယ်။ရာသီဥတုပြောင်းလဲမှုတွေဖွံ့ဖြိုးဆဲနိုင်ငံတွေဟာလက်ရှိမှာအထူးခိုက်ဆုံးဖြစ်ပြီးဗန်ဒါရေးနီးပညာလူစွာအရင်းမြစ်ဖွံ့ဖြိုးတိုးတက်ရေးနဲ့အုပ်ချုပ်မှုဆိုင်ရာပေါင်းစပ်ညှိနှိုင်းမှုကိစ္စတွေအဲ့ဒီအကူအညီတွေကိုလည်းဗီယက်နမ်ဝန်ကြီးချုပ်ကတောင်းခံခဲ့တယ်လို့ဆိုပါတယ်။တောင်တရုတ်ပင်လယ်အရေးနဲ့ပတ်သက်ပြီးတရုတ်ကတော့တောင်တရုတ်ပင်လယ်ဟာမိမိတို့ရဲ့ပိုင်နဲ့ဆိုပြီးအစဉ်တစိုက်ပြောနေတာဖြစ်ပါတယ်။ကမ္ဘာအနုညာတာခုံရုံးကတောင်တရုတ်ပင်လယ်အရေးနဲ့ပတ်သက်ပြီးတရုတ်နိုင်ငံကတစ်ဖက်တခြားတောင်တရုတ်ပင်လယ်ဝန်ကျင်မှာရှိတဲ့နိုင်ငံတွေကတစ်ဖက်တရားတပုံရေးဆိုင်ရာမှာတရုတ်ကရှုံးနေခဲ့တာဖြစ်ပါတယ်။ဒါပေမဲ့တရုတ်ကတော့အဲ့ဒီကမ္ဘာအနုညာတာခုံရုံးရဲ့ဆုံးဖြတ်ချက်မှန်သမျှကိုလက်မခံဘူးလို့ပြောပါတယ်။တရုတ်ရဲ့ရှေးဟောင်းသမိုင်းမြေပေါ်ကတောင်တရုတ်ပင်လယ်ဟာမိမိတို့ပိုင်နေဆိုပြီးတရုတ်ကအခိုင်အမာပြောနေတာပါ။ဒါကြောင့်တောင်တရုတ်ပင်လယ်ဝန်ကျင်မှာရှိတဲ့နိုင်ငံတွေနဲ့တရုတ်ကြားထဲမှာပြဿနာဖြစ်နေတာနှစ်ပေါင်းများစွာကြာမြင့်ပြီးဖြစ်ပါလေ။အခုကတရုတ်ကတောင်တရုတ်ပင်လယ်မှာလည်းသူတို့ပိုင်နေဆိုပြီးတော့နယ်မြေချုပ်ကိုခြံစည်းရုပ်ခတ်ကာရံနေတယ်လို့ဆိုပါလေ။ဒါကြောင့်အဲ့ဒီနယ်မြေတွင်းမှာတခြားနိုင်ငံတွေအနေနဲ့ဝင်ရောက်ငါးဖက်ပံကွက်မရှိဘူးလို့ဆိုပါလေ။အဓိကခံရတာတော့ဖိလစ်ပိုင်ဖြစ်ပါလေ။ဖိလစ်ပိုင်ကတရုတ်နဲ့တောင်တရုတ်ပင်လယ်ပြဿနာပြီးခဲ့တဲ့လပိုင်းကလေးကလောလောလတ်လတ်ဖြစ်ပွားခဲ့ပြီးအခုကတရုတ်ကအဲ့ဒီလိုမျိုးပင်လယ်ထဲမှာခြံစည်းရုပ်ခတ်တာတွေလုပ်နေတာကြောင့်ဖိလစ်ပိုင်အနေနဲ့တော်တော်လေးကိုအခက်အခဲတွေ့နေတယ်လို့ဆိုပါတယ်။တောင်တရုတ်ပင်လယ်အရေးနဲ့ပတ်သက်ပြီးလက်ရှိကုလသမဂ္ဂမှာအစည်းအဝေးတက်နေတဲ့တရုတ်ဒုသမ္မတကတော့ပြင်းပြထန်ထန်ကန့်ကွက်ပြောဆိုခဲ့ပါတယ်။